ဒီကောင်မျက်လုံးလေးမှိတ်လိုက်မယ်မျက်လုံးလေးပြန်ဖွင့်ကြည့်လိုက်မယ်ဆိုတော့ကျွန်တော်ပို့ပြီးတော့ဆုံးဆွဲပြမယ်မျက်လုံးလေးမှိတ်လိုက်မယ်မျက်လုံးလေးပြန်ပြီးဖွင့်လိုက်မယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Leo ပါဆိုတော့ကျွန်တော်ကဒီနေ့ဘာကိုပြပေးသွားမှာလဲဆိုလို့ရှိရင်ကျွန်တော်တို့ Photoshop နဲ့ဓာတ်ပုံတစ်ပုံမှာပေါ့နော်ဓာတ်ပုံတစ်ပုံမှာကျွန်တော်တို့ပြင်မယ်ဆိုလို့ရှိရင်ဘာကိုအရင်ဆုံးပြင်မလဲဆိုတော့ကျွန်တော်တို့ composition တွေ lighting တွေ color တွေချိန်မယ်ပြီးသွားရင်အရေးကြီးဆုံးအဆင့်အနေနဲ့နောက်တစ်ဆင့်ကကြတော့ကျွန်တော် skin တွေကို retouch လုပ်ဆိုတော့ skin တွေကို retouch လုပ်တဲ့နေရာမှာကျွန်တော်တို့ plugin တွေလည်းအများကြီးရှိတယ်ဒါမှမဟုတ်ကျွန်တော်တို့က plugin တွေကိုသုံးတဲ့လူလားဒါမှမဟုတ်ကျွန်တော်တို့ကိုယ်တိုင် skin တစ်ခုကိုစိတ်တိုင်းကြတဲ့ manual ပြင်ပါလားဆိုတော့ okay ကျွန်တော်ကတော့အခုဒီတစ်ခါဒီဗီဒီယိုမှာတော့ကျွန်တော် manual ပြင်တဲ့ပုံစံကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်တယ်ဆိုတော့အားဆိုလို့ရှိရင်ကျွန်တော်နဲ့အတူတူဒီ tutorial လေးကိုကြည့်လိုက်ကြရအောင်ပေါ့ okay ဆိုတော့ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့ကဘာလုပ်မှာလဲဆိုလို့ရှိရင်ကျွန်တော်တို့ layer ၄ခုအရင်ဆုံးပွားမယ်ဆိုတော့ okay အခုကျွန်တော် layer ၄ခုပွားလိုက်မယ်ဆိုတော့ဟုတ်ပြီကျွန်တော်က layer ၄ခုပွားပြီးသွားပြီဆိုရင်ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့အဲ layer ၄ခုရဲ့အပေါ်ဆုံး layer ၃ခုကိုကျွန်တော်တို့ကဒီမျိုးလုံးလေးခဏမှိတ်ထားလိုက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကစတုထမြောက် layer ကိုကျွန်တော်တို့ကအခု edit လုပ်မယ်ဆိုတော့စတုထမြောက် layer ကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုလို့ရှိရင်ကျွန်တော်တို့က Gaussian blur လုပ်မယ် Gaussian blur ကဘာကြောင့်လုပ်ရလဲဆိုလို့ရှိရင်ကျွန်တော်ပြပြမယ်ဆိုတော့ okay filter ထဲမှာကျွန်တော်တို့ blur တွေက Gaussian blur ကိုဝင်လိုက်မယ်ဆိုတော့ okay Gaussian blur မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာပေါ့နော်ကျွန်တော်တို့ရဲ့ပုံမှာရှိတဲ့ detail ကဘယ်လောက်အတိုင်းတာထိပေါ်လဲကျွန်တော်တို့ကဒါကိုဘယ်လောက်အတိုင်းတာထိ short ချခြင်းလဲဒီမှာပါနေတဲ့အရေးအကြောင်းတွေဒီမှာပါနေတဲ့ lighting အကွက်တွေ lighting spot တွေဒါတွေကိုမျက်နှာပေါ်မှာရှိတဲ့ lighting spot တွေကိုကျွန်တော်ကဘယ်လောက်အတိုင်းတာထိ short ချခြင်းလဲဒါကတော့ကျွန်တော်တို့စိတ်ကြိုက် Gaussian blur မှာပေးလို့ရတယ်ဆိုတော့ okay ကျွန်တော်ကတော့အဲ့ဆိုလို့ရှိရင်ဒီပုံမှာဘယ်လောက်အတိုင်းတာထိ short မလဲဆိုတာကိုကျွန်တော်တစ်ချက်ပြောပြပေးမယ်ဆိုတော့ okay ဟုတ်ပြီကျွန်တော်တို့ကဒီပုံမှာဆိုလို့ရှိရင်ကျွန်တော်က okay Gaussian blur ကို 3.0 ပေးလိုက်မယ် 3.0 ဆိုလို့ရှိရင်ကျွန်တော်ဘာမှမပြောက်သွားတဲ့အနေအထားမှာရှိရဲဆိုတော့ okay ဟုတ်ပြီကျွန်တော်တို့က 6.0 ဒါမှမဟုတ်10 okay 10ဆိုတဲ့အနေအထားမှာကျွန်တော်တို့ကဘာတွေကြံနေမလဲဆိုလို့ရှိရင်ကျွန်တော်အခုပြရဲဒီနားမှာအကွက်လေးတွေရှိနေသေးတယ်ဆိုတော့အဲအကွက်လေးတွေကမြင်နေရသေးရဆိုရင်ကျွန်တော်ကအဲအကွက်လေးကိုမလိုချင်ဘူးစကင်ပေါ်မှာလုံးဝ smooth ဖြစ်သွားတာကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်က Gaussian blur ကိုများများလေးပေးလိုက်မယ်ဆိုတော့ဟုတ်ပြီ64အရင်များတယ်ဆိုရင်ကျွန်တော်ကအခု25ပေါ့နော် Gaussian blur ကို25ပေးလိုက်မယ်ပြီးရင် okay နှိပ်လိုက်မယ်ဘာဖြစ်လို့25ပေးလိုက်လဲဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့စကင်အနေအထားကလုံးဝ smooth ဖြစ်သွားပြီပေါ့နော်ဒီမှာ Gaussian blur နဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အရေးအကြောင်းတွေမမြင်ရတော့ဘူးအဲ့လိုဖြစ်တဲ့အတွက်ကျွန်တော်ကအခု Gaussian blur ကို25ပေးလိုက်တာပေါ့ဒါကတော့ညီကိုတို့အနေနဲ့လေ Gaussian blur ကိုနည်းနည်းလေးပဲလိုချင်တယ်ကိုကအရေးအကြောင်းလေးတွေဖော်ချင်တယ်ဆိုလို့ရှိရင် Gaussian blur ကိုနည်းနည်းလေးပေးလို့ရတယ်ဒါမှမဟုတ်အများကြီး short ချင်တယ် Gaussian blur ကိုလုံးဝ smooth ဖြစ်ချင်တယ်ဆိုလို့ရှိရင် Gaussian blur ကိုများများပေးလို့ရတယ်ဒါကတော့စိတ်တိုင်းကြလုပ်လို့ရတယ်ပေါ့နော်ဆိုတော့ပထမအဆုံးအနေနဲ့ကျွန်တော်တို့ကစတုထမြောက် layer ကို Gaussian blur လုပ်မယ်okay ဒါဆိုလို့ရှိရင်တတိယမြောက် layer ကိုကျွန်တော်တို့ကသွားလိုက်ရအောင်တတိယမြောက် layer ကိုကျွန်တော်တို့ကဘာလုပ်မှာလဲဆိုလို့ရှိရင်surface blur လုပ်မှာ surface blur လုပ်မယ်ဆိုတော့ surface blur လုပ်လိုက်ရင်ဘာတွေဖြစ်သွားမယ်ဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်အောင်ဆိုတော့ okay ကျွန်တော်တို့က surface blur ဆိုလို့ရှိရင် filter ထဲမှာblur ထဲမှာပေါ့နော်ကျွန်တော်တို့ surface blur ရှိရဲဆိုတော့ surface blur ကိုဝင်လိုက်ပြီ surface blur မှာဘာရှိမလဲဆိုလို့ရှိရင် radius နဲ့ဒီ threshold ဆိုရဲoption နှစ်ခုရှိရပေါ့ကျွန်တော်တို့ကဒီနှစ်ခုကိုကျွန်တော်တို့ကbalance ဖြစ်အောင်ချိန်ပေးရမှာဒီနှစ်ခုကို balance ဖြစ်အောင်ချိန်ပေးတဲ့နေရာမှာဘယ်လိုမျိုး balance ပြင်မလဲဆိုတော့ကျွန်တော်ပြပြနေနည်းနည်းရှုပ်ထွေးသွားမယ်ဆိုတော့အတူတူကြည့်လိုက်ရအောင်ဆိုတော့ okay ကျွန်တော်တို့က radius ကို short လိုက်တဲ့အချိန်မှာဘာတွေဖြစ်လာမလဲဆိုလို့ရှိရင် radius ကို short လိုက်တဲ့အချိန်မှာဒီ skin မှာရှိတဲ့ကျွန်တော်တို့အလင်းပေါက်တွေပေါ့နော်highlight တွေ shadow တွေဆိုတာ highlight shadow ဆိုတာကျွန်တော်ပြောချင်တာကဒီလိုမျိုးအရိပ်ကျနေတဲ့အကွက်တွေဒါမှမဟုတ်အလင်းကျနေတဲ့အကွက်တွေအများကြီးပေါ်လာမယ်ဒါကကျွန်တော်တို့က radius ကို short လိုက်တဲ့အတွက်ဆိုတော့ okay အဲ့ဟာတွေကိုကျွန်တော်တို့ကပြောက်မယ်ဆိုလို့ရှိရင် radius ကိုကျွန်တော်တို့ကတင်မယ်ဆိုတော့radius ကိုတင်တိုင်းကောင်းလားဆိုလို့ရှိရင် radius ကိုတင်တိုင်းမကောင်းဘူးဘာဖြစ်လို့လဲဆိုတော့ side effect တွေရှိတယ်ဘယ်လို side effect မျိုးတွေလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီအနား down နေမှာပေါ့နော်အခုကျွန်တော်ပြနေတဲ့အနား down နေမှာဘယ်လိုပြောရမလဲလုံးဝဟို saturation တွေတက်လာသလို contrast တွေတက်လာသလိုမျိုးဖြစ်တတ်တယ်ဆိုတော့ကျွန်တော်တို့က radius ကိုအတင်မဲ့ထားမယ်ဆိုတော့ okay ကျွန်တော်တို့ radius ကို short မယ် radius ကို30 no 65 sorry 25ဆိုတော့25ထားလိုက်ပြီ okay 25ဆိုတဲ့အနေအထားမှာကျွန်တော်ကဒီအခုဒီ second ကိုကြည့်လိုက်တဲ့အနေအထားမှာကျွန်တော်စိတ်တိုင်းကြတယ်ဆိုတော့ okay radius ကိုစိတ်တိုင်းကြရင်ဘာလို့သွားမလဲ threshold လားဆိုတော့ဟုတ်ပြီကျွန်တော်တို့ကthreshold ကိုသွားတယ်ဆိုတော့threshold မှာကျွန်တော်တို့ကတင်လိုက်ပြီဒီကောင်ကိုတင်မယ်ဒီကောင်ကိုချမယ်ဘာတွေဖြစ်လာမလဲဆိုတော့threshold ကိုကျွန်တော်တို့က short မယ်ဆိုလို့ရှိရင် contrast တွေအရင်တက်လာမယ် threshold ကိုတင်မယ်ဆိုလို့ရှိရင် contrast တွေလျော့သွားမယ်ဒါပေမဲ့ဘာတွေဖြစ်လာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ line ပေါ့နော်ကျွန်တော်ရဲ့ဒီအခုသပင်နဲ့ဒီမျက်နှာနဲ့ရဲ့ကြားထဲက line တွေကသူကပို့ပြီးတော့ဝါလာမယ်ဝါလာမှာဖြစ်တဲ့အတွက်ကျွန်တော်က threshold လေးအရင်တင်လို့မရပါဘူးဆိုတော့ okay ကျွန်တော်တို့ကအဲ့နှစ်ခုကို balance ပြအောင်ချိန်မယ်အဲ့နှစ်ခုကို balance ပြအောင်ချိန်နေဆိုတာကလည်းညီကိုတို့ရဲ့ပုံမှန်ရှိရဲ့ဒီ second အပေါ်မူတည်ပြီးတော့
ကိုအဆင်ပြေလို့ကြိုက်တယ်လို့ချိန်လို့ရတယ်တခါတလေမှာ threshold က radius ထက်များသွားတာလည်းဖြစ်နိုင်တယ်ဆိုတော့ဒါကတော့ကျွန်တော်တို့ပြောပြလို့မရတဲ့အတိုင်းတာပေါ့နော်ဘရိုတို့ရဲ့ပုံကဘယ်လိုအနေထားမှာရှိနေလဲကိုစိတ်ကြဒီနှစ်ခုကိုချိန်မေးရမှာပဲဖြစ်တယ်โอเคကျွန်တော်တို့စိတ်ကြိုက်ပုံတစ်ခုကိုရသွားပြီဆိုလို့ရှိရင်ကျွန်တော်တို့က okay နှိပ်မယ်ပြီးရင်နောက် layer တစ်ခုဆက်သွားမယ်ဆိုတော့ okay ဟုတ်ပြီကျွန်တော်တို့နောက် layer တစ်ခုဆက်သွားမယ်ဒုတိယမြောက် layer ကိုသွားမယ်ဒုတိယမြောက် layer နဲ့တတိယဒုတိယမြောက် layer နဲ့ပထမ layer ကတော့သူကကျွန်တော်တို့ကအခုဒီပုံရဲ့ highlight တွေ shadow တွေကိုကျွန်တော်ကပြန်ဖော်ပေးမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ Gaussian blur နဲ့ surface blur သုံးလိုက်တဲ့နေရာမှာကျွန်တော်တို့ရဲ့ highlight shadow တွေပျောက်သွားတတ်တယ်ဆိုတော့ okay ဟုတ်ပြီကျွန်တော်တို့က highlight နဲ့ shadow ကိုပြန်ဖော်မယ်ဆိုတော့ဒုတိယမြောက် layer ကိုမျက်လုံးဖွင့်လိုက်မယ်ဆိုတော့ okay ကျွန်တော်တို့ဒုတိယမြောက် layer ကိုမျက်လုံးဖွင့်လိုက်ပြီးဒုတိယမြောက် layer ကိုထောက်လိုက်ပြီဆိုတော့ဒုတိယမြောက် layer မှာဘာလုပ်မှာလဲဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဆုံးအနေနဲ့ဒီဘက်ကlayer မှာဒီဘက်က layer ရဲ့ဟို blending option လို့ခေါ်တာပေါ့ blending option ကိုကျွန်တော်တို့က blend move ပေါ့ blend move ကိုကျွန်တော်ကချိန်မယ်ဆိုတော့ဘာချိန်မလဲဆိုလို့ရှိရင်သူက highlight နဲ့ soft light highlight နဲ့ soft light ကိုကျွန်တော်ကဘာလို့သွားလဲဆိုလို့ရှိရင် highlight နဲ့ shadow ကိုပြန်သွားခြင်းလို့ဖြစ်တယ်ဆိုတော့ highlight နဲ့ shadow ကိုပြန်သွားခြင်းလို့ဖြစ်တယ်ဆိုတော့ကျွန်တော်က highlight နဲ့ soft light ကိုသွားမယ်ကျွန်တော်ပထမဆုံးအနေနဲ့ highlight ကိုသွားမယ်ဆိုတော့ highlight ကိုသွားလိုက်ပြီ highlight ကိုသွားလိုက်ရင်သူ့ရဲ့lighting နဲ့ saturation တွေ contrast တွေဒီအတိုင်းအတာတစ်ခုတည်းတက်လာမယ်ဆိုတော့အတိုင်းအတာတစ်ခုတည်းတက်လာတာကိုကျွန်တော်တို့ကနေပြီးတော့ဘာဆက်လုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ second မှာပေါ့နော်ကျွန်တော်တို့ခုနက Gaussian blur နဲ့ surface blur ကိုသုံးလိုက်တာဖြစ်တဲ့အတွက်ဒီ second ရဲ့ detail တွေဒီပျောက်သွားတယ် detail တွေပျောက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့ဒီ detail တွေကိုပြန်ပြီးတော့ဖော်ဖို့လိုအပ်တယ်ဆိုတော့ okay ကျွန်တော်တို့က detail ကိုပြန်ဖော်မယ်ပြန်ဖော်ရင်ဘယ်လိုဖော်မလဲဆိုတော့ကျွန်တော်တို့ခုနက highlight ပေးထားတဲ့ဒုတိယမြောက် layer ကိုကျွန်တော်တို့က high pass ပေးပြီးတော့ detail တွေပြန်ခေါ်မယ်ဆိုတော့ high pass ကဘယ်နားမှာရှိလဲဆိုလို့ရှိရင် filter တွေကကျွန်တော်တို့ filter တွေက other တွေမှာ high pass ရှိတယ်ဆိုတော့ဒီနာကအရေးကြီးပါတယ် high pass ကအရေးကြီးတယ်ဘာဖြစ်လို့ high pass ကအရေးကြီးလဲလို့ကျွန်တော်ပြောလို့ရှိရင် bro တို့ရဲ့ဓာတ်ပုံရဲ့ second tone ကိုပြန်ဖော်တာဖြစ်တဲ့အတွက် high pass ကြီးအရေးကြီးတယ်ဆိုတော့ bro တို့က bro ရဲ့ပုံကိုလုံးဝ smooth ဖြစ်သွားကြတာလားဒါမှမဟုတ်ဒီ skin မှာရှိတဲ့ကျွန်တော် skin မှာရှိတဲ့ skin tone တွေမျက်နှာပေါ်မှာရှိတဲ့ skin tone တွေကိုကြံခဲ့ကြတာလားဆိုလို့ရှိရင်ဆိုတော့လုံးဝ smooth ဖြစ်ချင်တယ်ဆိုလို့ရှိရင်တော့ high pass ကို 0 point နဲ့ခံပြီးတော့နောက်က7 6 7 8 9အဲ့လိုမျိုးထားပေးရတယ်ဆိုတော့ maybe 0.4 ထိထားလို့ရတယ်ဒါကတော့ကျွန်တော် experience ပြောပြရတာပေါ့နော်တကယ်လို့1.5 တို့ 2.5 တို့ဖြစ်သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ second မှာရှိတဲ့ detail တွေပိုပြီးပေါ်လာမှာဖြစ်တယ်ဆိုတော့ okay ကျွန်တော်ကြည့်လိုက်အောင်ဒါကတော့ 0.7 အနေထားမှာရှိတဲ့ second ပဲဖြစ်တယ်ဆိုတော့ 0.7 မှာရှိတဲ့ second တုံးရဲ့အနေထားနဲ့ကျွန်တော်တို့အခု3.5 မှာရှိတဲ့ skin tone ရဲ့အနေထားနဲ့မတူတော့ပါဘူးဆိုတော့ okay 0.7 မှာဆိုလို့ရှိရင်ကျွန်တော်တို့က skin ဒီပိုပြီးတော့ smooth ဖြစ်သွားတယ်ပိုပြီးတော့ချောမွတ်သွားတယ်ဆိုတော့ 3.5 မှာဘာဖြစ်လာလဲဆိုလို့ရှိရင်သူ့မျက်နှာမှာရှိတဲ့ skin tone တွေဒီပိုပြီးတော့ကြွတက်လာတယ်ဆိုတော့ okay ကျွန်တော်တို့ရဲ့ပုံဘယ်လိုလိုချင်တာလဲလုံးဝ smooth ဖြစ်နေတဲ့ type မျိုးလိုချင်တာလားဒါမှမဟုတ်လုံးဝ detail တွေပေါ်ပြီးတော့လုံးဝ skin tone ကလုံးဝကြွနေတဲ့ပုံစံမျိုးလိုချင်တာလားဆိုတော့ဒါကတော့ကိုယ်စိတ်ကြိုက်ရွေးချယ်လို့ရတယ်ဆိုတော့ okay ဟုတ်ပြီကျွန်တော်ကတော့အခုskin tone လေးလည်းနည်းနည်းပေါ်ချင်တယ်အရင်လည်း detail မပြောက်ချင်ဘူးဆိုတော့ကျွန်တော် 1.3 လောက်မှာထားမယ် sorry ကျွန်တော် 1.3 လောက်မှာထားမယ်ဆိုတော့ okay 1.3 ပေါ့နော်အချိန်ကြာရင်ကျွန်တော်က okay နှိပ်လိုက်မယ်ဆိုတော့ဒါကတော့ highlight ကိုခေါ်ပြီးတော့ကျွန်တော်တို့ detail ပြန်ပေါ်တာဖြစ်တယ်နောက်ထပ်ပထမဆုံး layer ကိုသွားမယ်ဆိုလို့ရှိရင်တော့အဲ့မှာကျွန်တော်တို့ဒီ soft light ပေါ့နော် soft light ပြန်ပေးလိုက်မယ်အဲ့ကောင်ပဲခုနကအနီးတူကျွန်တော်တို့က high pass ပေါ့ filter တွေက other ထဲမှာ high pass ရှိတယ်ပေါ့နော် high pass ကိုပဲခုနကပြောသလို 0.3 ဆိုလို့ရှိရင် detail ပို့ပေါ်မယ်sorry ကိန်းကနန်းနဲလေသူက smooth ဖြစ်လေပဲကိန်းကနန်းများလေဘရိုရဲ့ဓာတ်ပုံမှာရှိတဲ့ skin ဒီပို့ပြီးတော့ skin tone တွေပို့ပေါ်လာလေပဲဆိုတော့ကျွန်တော်ကတော့ခုနပေးထားတဲ့အတိုင်း 1.3 ပဲပေးထားမယ်ဆိုတော့ okay နေလိုက်မယ်ဆိုတော့ကျွန်တော်တို့ရဲ့ဓာတ်ပုံဒီကျွန်တော်တို့ရဲ့ဓာတ်ပုံမှာကြည့်လိုက်လို့ရှိရင် skin ကတော့ skin တစ်ခုတည်းကိုပဲကြည့်လိုက်မယ်ဆိုလို့ရှိရင်တော့အဆင်ပြေသွားပြီဆိုတော့ဒါပေမဲ့ကျန်တဲ့နေရာတွေကိုကျွန်တော်ကကြည့်လိုက်မယ် okay သပင်တွေကိုကြည့်လိုက်မယ်အင်ကြီးတွေကိုကြည့်လိုက်မယ်ဆိုတော့သူတို့ဒီပါနေပြီသူတို့တွေဒီကျွန်တော်တို့ skin retouch လုပ်တဲ့အထဲမှာတွားပြီးတော့ထိနေပြီဆိုတော့အဲ့ကောင်တွေကိုကျွန်တော်တို့ကအကုန်လုံးမခေါ်ချင်ဘူးအဲ့ကောင်တွေအကုန်လုံးဒီအဲ့လိုဖြစ်နေရမျိုးကိုကျွန်တော်တို့ကမလိုချင်တော့ကျွန်တော်တို့က skin ကိုပဲလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ခုနကလုပ်ထားတဲ့ layer ၄ခုလုံးကိုကျွန်တော်တို့ group ဖွဲ့လိုက်မယ်ပေါ့နော် group ဖွဲ့တယ်ဆိုတော့ key က control G နဲ့ကျွန်တော် group ဖွဲ့လိုက်တယ်အဲ့ကောင်ကိုပဲကျွန်တော်တို့ mask ဖောက်မယ် mask ဖောက်ပြီးတော့ရင်သူ့ကို inverse line လိုက်မယ် inverse key ဒီ control I ဆိုတော့ control I နဲ့ inverse ခေါ်လိုက်ပြီ inverse ခေါ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ခုနက skin retouch လုပ်ထားတဲ့ layer ဒီသူကခဏပြောင်းနေလိမ့်မယ်အဲ့အချိန်မှာကျွန်တော်တို့က brush ကိုအဖြူရောင်ထားမယ်ဖြူရောင်ထားပြီးတော့ဒီ opacity ကို brush ကိုအဖြူရောင်ထားမယ်ပြီးတော့ကျွန်တော်တို့ရဲ့ opacity ကို80ထားမယ်ဒါကတော့ကျွန်တော်က80နဲ့သုံးတာ100ဆိုလို့ရှိရင်ခုနကကျွန်တော်တို့ခေါ်ထားတဲ့ဒီ skin retouch လုပ်ထားတဲ့ layer ဒီသူက brush ပြန်ပို့လိုက်ရင်100အပြည့်ပေါ်လိမ့်မယ်
နော် okay ဆိုတော့အဲ့တော့ကျွန်တော်က80နဲ့ထားပြီးတော့ပုတ်ကြည့်မယ်ပေါ့နော်အခု second ရောskin ကိုပုတ်တဲ့နေရာမှာလဲကျွန်တော်က detail ကြပို့ပြီးတော့ပုတ်နိုင်တယ်ဒီ brush awine size လေးကိုတေးသေးလေးလုပ်ပြီးတော့ပို့ပြီးပုတ်နိုင်တယ်ပို့ပြီးတော့ကောင်းလေးပဲဖြစ်တယ်ဆိုတော့ okay ကျွန်တော်တို့က brush ကိုဒီမှာပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်စာပြီးတော့ skin မှာပုတ်နေပြီပေါ့နော် okay ဟုတ်ပြီကျွန်တော် skin မှာစာပြီးတော့ပုတ်နေပြီဆိုတော့ဘယ်လိုပြောရမလဲအရန်ဟိုဘယ်လိုပြောရမလဲကျွန်တော်တို့လုပ်ထားတဲ့ skin retouch ဒီအရန် detail ကိုလည်းမခေါ်ထားဘူးdetail လည်းအရန်ဖော်ထားတာမျိုးမဟုတ်ဘူးအရန်လည်း smooth ဖြစ်နေတာမျိုးမဟုတ်ဘူးကျွန်တော်အနေတော်ကိုပဲကျွန်တော်ကတော့ပြပေးထားတာပေါ့ဒါကတော့ bro စိတ်ကြdetail အရန်ပေါ်ခြင်းလည်းရတယ်ဒါမှမဟုတ် detail မပေါ်ခြင်းဘူးလုံးဝ smooth ဖြစ်ခြင်းလည်းဆိုလို့ရှိရင်လည်းရတယ်ဒါကကိုတို့စိတ်ကြရွေးချယ်လို့ရတဲ့အရာတစ်ခုဖြစ်သွားတာပေါ့နော် okay ဆိုတော့ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကပုတ်လိုက်ပြီအဲ့နေရာမှာအရေးကြီးတာကကျွန်တော်တို့က brush ပုတ်တဲ့နေရာမှာကျွန်တော်တို့ရဲ့ဒီ mask layer ဖြစ်နေဖို့လိုတယ်ကျွန်တော်တို့ဒီ group မှာဖြစ်နေလို့မရဘူးဒီအောက်ကပုံမှာဖြစ်နေလို့မရဘူးကျွန်တော်တို့ brush ပုတ်မဲ့ layer ဒီကျွန်တော်တို့ခေါ်ထားတဲ့ layer mask လေးမှာဖြစ်နေရမယ်ဆိုတော့ဟုတ်ပြီကျွန်တော်တို့ကဒီလေးချက်ပုတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ brush size လေးကိုသေးမယ်ကျွန်တော်ဒီမျက်လုံးတွေကြားကိုကျွန်တော်တို့ပုတ်မယ်ပေါ့နော် okay ဆိုတော့ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီခုနကလုပ်လိုက်တဲ့ skin retouch လေးရဲ့ before and after လေးကိုတစ်ချက်ကြည့်လိုက်မယ်ဆိုတော့ before and after ကိုဘယ်လိုကြည့်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်မျက်လုံးလေးမှိတ်လိုက်မယ်မျက်လုံးလေးပြန်ဖွင့်ကြည့်လိုက်မယ်ဆိုတော့ကျွန်တော်ပို့ပြီးတော့ဆွဆွဲပြမယ်မျက်လုံးလေးမှိတ်လိုက်မယ်မျက်လုံးလေးပြန်ပြီးဖွင့်လိုက်မယ်โอเคအဲ့ဒီမှာကျွန်တော်တို့ကအရန်များနေသေးတယ်ပေါ့နော်ကျွန်တော်တို့လုပ်ထားတဲ့ skin retouch ဒီအရန်များနေတယ်လို့ခံစားရရင်ကျွန်တော်တို့ဒီမှာ opacity ကိုသွား short လို့ရတယ်ဆိုတော့ဟုတ်ပြီကျွန်တော်တို့ opacity ကို short မယ် opacity ကို short လိုက်ပြီဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုပြောရမလဲသူ့ရဲ့ original ရတာကိုလည်းမပြောက်သွားဘူးဒါပေမဲ့လည်းဟို skin တစ်ခုတည်းလုံးဝ smooth ဖြစ်သွားတယ်ဆိုတော့အနေထားကိုကျွန်တော်တို့ရတယ်ပေါ့နော်ဆိုတော့ skin retouch လုပ်မယ်ဆိုလို့ရှိရင်တော့ plugin တွေကတော်တော်များများရှိပါတယ် portraiture တို့နောက်ထပ်အခြားသော plugin တွေလည်းအများကြီးရှိတယ်ပေါ့နော်ဒါပေမဲ့ menu ရဲ့ကိုယ့်အကိုစိတ်တိုင်းကြပုံတပုံကိုစိတ်တိုင်းကြ skin retouch တွေပေါ်မယ်ကိုယ့်အကိုအသေးစိတ် detail ကြလုပ်မယ်ဆိုလို့ရှိရင်တော့ဒီနည်းလမ်းလေးကို try ကြည့်ဖို့အတွက်ကျွန်တော်ကတိုက်တွန်းပါတယ်ဆိုတော့ဒီနေ့ video ကတော့ဒီလောက်ပါပဲနောက်ထပ် video တွေမှာကျွန်တော်တို့ဆက်လိုက်ကြရအောင်